funny. นำแล้วโอเคพี่เมสันน่าเมงลาไปเกษามิสิมีอารมณ์มิงลาบะแต่นั่นแหละเปลี่ยนเลยส่งตู้จ่าเปลี่ยนมิบุกแต่ที่กันนี้เราเนี่ยท้องเนี่ยเส้นเนี่ยตรงกุจุลัยนั้นเนี่ยเส้นเนี่ยเช่าเยอะพอเดี๋ยวนี้เนี่ยเสียเยอะพี่ตัวเดียวเส้นเบี้ยนี่ไล่สีสิพี่บาร์เลยเกษังกุกุมิงลาบะเจตมาใหม่มันก็ลาบาเปียเจแทบดูสุดท้องบาดเลยนี่ก้องจำมาบาดีนี่ก้องจำมาบาดีฉันตาบาดีบ่เนาะจำมาจริงฉันตาจริงนักผู้บ่าวมาเส้นดีเลยสุดละจำมาฉันตาบาดีดูเสียก็อารมณ์สุดท้องไปบาดเลยเจอารมณ์มิงกันแล้วเนาะเจเตนิดูมิงกันแล้วเจคราวมิมีมิงกันแล้วเจตนาอุ่นเมฆลาบะเกลิศเอาเนี่ยเสียนุ่งเสื้อสกาเปียวเหมือนกันทีนี้เนาะเกลิศเอาไม่ใช่มีอารมณ์เมฆลาบะที่กันนี้ยานั้นท้องเนี่ยเนี่ยเส้นเนี่ยตรงกุจุลัยละเนี่ยเส้นเนี่ยชาวญี่ปุ่นเดินนี่เนี่ยพี่ป่าเลยเสียเสียคู่ขอบโยปีนี่สีสินี่ก็เนี่ยสิ่งกูนายได้มาขอบโยปีนี่เดี๋ยวติดรู้แต่มีสัมผัสเนี่ยไล่สีสินี่พี่ป่าเลยลาเดลไล่ลาสันตีนี่ดันตีนี่มาตัดรอสีสินี่ป่าเลยอาจจะมูตัดรอมีจีเนี่ยตุรีก็ลาสันติยานีญาลาสินลาสินลาสันติยานีญาได้ญาได้มาตัดรออสิสินဖြစ်ပါတယ်จันเน29ရက်ကတော့ทันပြီတင်ဖြစ်ပါတယ်အဲ့တော့ตัดรอမေးခြင်းတဲ့သူတွေလက်တက်လာရလားအခုဇူလိုင်ဆိုတော့ဩကလတယနေ့ဆိုလို့ရှိရင်ဆရာตัดรออสิสินအဲ့ဒီညမှာตัดรอมาจัดรอသူတွေဆရာအများကြီးဖြစ်ကြနိုင်တယ်ทันပြီတင်မှာကတော့တနေ့တညတာကိုဆရာက15ရောက်16ရောက်လို့လာရင်ပြန်လည်ဖြစ်ကြနိုင်ပါတယ်အဲ့ကြောင့်မို့ဆရာရေမေးဆွေးမြောက်ဆရာကအဆိုင်အစီအစဉ်တွေကိုတတော်ကရင်းတော့တပတ်တခါကြာပြီးဆရာတလတ်တခါပြောင်းလာတဲ့ခါညနေသေးခါသွားတယ်အဲ့လိုမျိုးတိုးတော်လဲဒ
တို့ကတပတ်တခါဟောတဲ့ခါမှာနည်းနည်းလေးပြင်ပန်းလို့ဆရာကတရားတခါဟောပြတယ်เนาะအဲဒီတို့တာတော်မေ့ကျင်တဲ့သူတွေကလတ်တလလတ်ဆန်းတည့်ရက်နေ့ညမှာဆရာရဲ့တာတော်အစီအစဉ်လေးကိုစောင့်ကြည့်မိမနေနဲ့အချိန်ကတော့9နာရီဖြစ်ပါတယ်ဆရာဒီအစီအစဉ်လေးကို COVID-19 စတင်တဲ့အချိန်ကစပြီးတော့စတင်ဟောပြောလာတာပေါ့เนาะအဲဆရာတို့ဖျားတွေပေးရတယ်အားလုံးအလုပ်တွေအလုပ်တွေပေးတဲ့ခါမှာအဲစပေးတဲ့အချိန်ကစပြီးဆရာမလိုက်မှာစတင်ဟောပြောလာယနေ့ချက်တိုင်းတို့အလိုလိုက်အစီအစဉ်မှာညစဉ်ညစဉ်ဟောပြောတဲ့ခါမှာတော့ဆရာကမြည်သူကိုမြတ်အញ្ញံမှုဇောကမြူပဲနဲ့မြစ်တရာဖြစ်ဆရာဖြေချနိုင်တဲ့ဥယေအကတ်တန်နဲ့ညစဉ်ညချင်းဒီနေ့ထက်တိုင်းဖြေချပေးနေတာဖြစ်ပါတယ်။အဲမို့မြစ်တရာဖြစ်မိကျင်းတဲ့သူလေးတွေကဆရာရဲ့ဆန်းပေးတဲ့အစီအစဉ်လေးမှာတာတော့အစီအစဉ်လေးမှာစောင့်ကြည့်မေးမြန်းနိုင်ပါတယ်။ဒီအစီအစဉ်လေးမှာစောင့်ကြည့်မေးမြန်းရင်မြည်သူကိုမြတ်အញ្ញံမှုဇောကမြူတိုးတော်လဲဆရာကမိခွန်းရှင်များအားလုံးကိုတော့မဖြေချနိုင်ပါဘူး။ဘာကြောင့်လဲဆိုရင်မိခွန်းရှင်တွေများတဲ့ခါမှာသတ်မှတ်တဲ့ဥယေဆန်းပေးတဲ့မှာဆို15ရောက်16ရောက်တာတော့မှဆိုရင်ဆရာ90 80ဒီတော့ဆရာဖြေပြီးတော့ဆမ်းပြီးတဲ့မှာကျတော့တွေ့ရရှိရတာအချိန်ကြီးကြံ့ကြတဲ့ခါကျတော့အများကြီးမဖြေချနိုင်ဘူး။လာညစဉ်15ရောက်လောက်ကတော့ပုံမှန်ဖြေချပေးနေပါတယ်။အဲဒါမို့တိုးတော်လည်းကိုမိကွန်လေးတွေမိတဲ့ခါမှာတချို့ဆိုလို့ရှိရင်နေတိုင်းမိတယ်နေတိုင်းမိကွန်လေးတွေဟုတ်တယ်။တချို့ကကျတော့မထွက်ဘူး။ကံလေးတွေကွာတယ်နော်။အဲဒါအဲ့လိုမဲလေးတွေကိုမိလို့မှတစ်ရက်မိလည်းမပါလာဘူး။နှစ်ရက်မိလည်းမပါလာဘူးဆိုရင်နောက်3ရက်မြောက်မိကွန်ရှင်များ4ရက်မြောက်မှတ်ချက်လေးနဲ့ဆရာကိုမိပေးကြပါဒါဆိုရင်ဆရာတော့ဖန်နေဖြစ်တဲ့ခါမှာအဲရက်ကျုံမိကွန်ရှင်တွေကိုထည့်ထည့်ပြီးတော့ဖြေချပေးသွားမှာဖြစ်ပါတယ်။ဆရာရဲ့အစီအစဉ်ကိုစောင့်ကြည့်အားတက်သူအားလုံးကိုဆရာကအထူးပဲကျေးဇူးတင်ရှိပါတယ်။ဆရာမျိုးစီတွေကလည်းဆရာရဲ့အစီအစဉ်ကိုစောင့်ကြည့်ရင်းနဲ့ lesson ခန်းလေး like and share တွေပြုလုပ်ပေးပါ။အဲ့လိုမျှဝေပေးခြင်းဖြင့်မသိရှိတဲ့သူတွေသိရှိနိုင်မယ်။မေးချင်တဲ့သူတွေမေးမြန်းခွင့်ရရှိစေဖို့လည်းဖြစ်ပါလေ။တိုင်းကုန်ကမေးထားဆိုမွေးကူပါလာပြီလား။ဆိုင်ကူပေါင်းပေါင်း။ဘာမှမပေါင်းနဲ့ဘာကိုကြည့်ပြရမလဲ။ဟမ်ဆိုင်ကူကိုကောက်ပန်းရှင်။ညမေးသွားပြီနာမည်နာမည်ပြောင်းလာတယ်နာမည်မမှတ်မိတော့ဘူးနော်မွေးကူမွေးလာမွေးရမွေးနေလေးနဲ့မိပါဒီဆန်းပေးတဲ့အစီအစဉ်တွေမှာဆိုရင်ပြည့်ပြည့်စုံစုံလေးမေးဖို့ဆိုအချက်၃ချက်လိုရတယ်နော်အချက်လေး၃ချက်လိုရတယ်နံပါတ်၁နံပါတ်လေးထည့်မေးပေးပါတစ်ခါခါကြရင်ဘာကြောင့်နံပါတ်လေးထည့်ပြရလဲတစ်ခါခါကံနေကောင်းတယ်စတာလေးစစ်ကံနေကောင်းတော်တော်လေးအဆင်မပြေဘူးဘာကြောင့်မပြေလဲဆိုတော့လူတစ်ယောက်မှာကံကြီးကောင်းလို့မရဘူးနံပါတ်လေးကောင်းဖို့လိုတယ်ခါခါဘုရားမှာကံကောင်းပြီတော့နံပါတ်ပြီးမှားယွင်းတဲ့အတွက်အစင်မပြေမှုတွေအများကြီးကြုံတွေ့တဲ့ဇာတာရှင်တွေအများကြီးကြုံတွေ့တဲ့မိမိတို့နံပါတ်လေးထည့်မေးပေးရင်ဆရာတို့ကနံပါတ်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေတိုက်ဆိုင်ခဲ့ရင်ပြန်လည်ပြောချပေးလို့ရအောင်လို့ဆရာတို့နံပါတ်လေးပြောခိုင်းတာတို့တော့မိမိတို့အပြင်မှာခေါ်ဖို့သုံးစွမ်းနေတဲ့နံပါတ်လေးနဲ့မေးရင်ပို့ပြီးတော့အဆင်ပြေတယ်နော်နံပါတ်၁နံပါတ်၁ကမိမိရဲ့မွေးကူမွေးလာမွေးရမွေးအဲ့မှာအင်္ဂလိပ်ခုအင်္ဂလိပ်လအင်္ဂလိပ်ရလေးနဲ့မေးပေးပါဘာမှခုနေနဲ့ဆိုလို့ချင်းဆရာနှစ်တရာစာအုပ်ကြီးလျှံတဲ့ခါမှာအစင်မပြေမှုတွေအများကြီးကြုံတွေ့တဲ့အင်္ဂလိပ်ခုနေနဲ့မေးပေးပါဒါဆိုဆရာနှစ်တရာလျှံစရာမလိုဘူးနော်နံပါတ်3ကတော့မိကုံလေးဖြစ်တယ်။ကိုသိကျင်တာမိပါကံကောင်းမကောင်းသိကျင်တာလားအချီလားအိမ်တော်ရေးလားစီးပွားရေးလားလူမှုရေးလားသူမရေရာလေးလိုချင်တယ်ဘယ်အတွက်ရေရာပါဆရာဆိုပညာရေးလားဆိုကိုသိကျင်တာလေးကိုမိလို့ရပါတယ်အချက်3ချက်ပြည့်စုံရည်တာပြည့်ဖို့ဆိုဆက်ရမိဆွေများကိုဆက်ရဒီ live season ကလေးမိမြင်တဲ့အတွက် live season ကလေးပဲနှစ်တာဖြစ်ပြန်တဲ့ဖြည့်ချပြီးသွားမှာဖြစ်ပါတယ်။ကဲအားလုံးမင်္ဂလာနော်ခဏနေမှာစမယ်နော်ကဲဂါရမန်နဲ့အကြောင်းပြောမယ်ဂါရာတွေရွတ်ကြတယ်နော်ဆရာလည်းဂါရာရွတ်တယ်ဂါရာရွတ်တဲ့ခါမှာကတခါကကြောဂါရာတွေတချို့သူဂါရာကို14 5ဂါရာလောက်ရှိတယ်နော်ရွတ်တာဂါရာတွေအများကြီးများဆရာဂါရာကဂါရာတွေအများကြီးပဲတနေရွတ်တယ်ရွတ်လို့လည်းဘာပြန်ပြောလဲဆိုတော့ဂါရာတွေရွတ်ပြီမှာဘာမှမဖြစ်ဘူးဆိုဖြစ်တာပေါ့နော်အကြီးကျော်သူကလက်လက်နိုင်မင်္ဂလာနော်ဆိုဂါရာတွေတော့ရွတ်တယ်ဘာမှဖြစ်မလာတဲ့သူတွေလည်းအဲ့တင်းတင်းတွေမိနေတယ်မင်းဆရာနော်မိမရှိတဲ့သူတွေအများကြီးတွတ်တော်လေးသူကဂါရမန်န်တွေကသူ့ရဲ့သက်မှတ်ချက်တွေရှိတယ်တစ်ချက်နှစ်ချက်ကတော့ကိုယ့်ရဲ့အချိုးပေးကံလေးပေါ့ကိုယ့်ကံလေးကအချိုးပေးနေလို့ရှိရင်မြေမဆန်ဆန်ဖြစ်တယ်ပေါ့နော်အဲမွေးရစေရင်မင်္ဂလာနော်အဲကြောင့်မို့တွတ်တော်လေးကသူ့ရဲ့သက်မှတ်ချက်တန်ရွတ်မယ်ဆိုရင်တော့ဂါရမန်န်ရဲ့အချိုးလေးအပြည့်အဝမရတော့ရတဲ့တော့ရနိုင်တယ်သူ့ရဲ့သက်မှတ်ချက်တန်မရွတ်ရင်ဂါရာတော့ရွတ်ပြီမဲ့ဂါရာရဲ့အစွမ်းမရဂါရာဟိတ်တွေမရအောင်အဲကြောင့်မို့ကိုဂါရာလေးအများကြီးရွတ်ဖို့မလို့ကိုနဲ့အစဉ်ပြေတဲ့ဂါရာလေးကိုကြိုက်နှစ်သက်တဲ့ဂါရာလေးအဓိကတော့ကိုကငွေလိုချင်ငွေရမယ့်ကာတာကိုရောက်ရမယ်နော်ဘုံကြီးချင်ဘုံကြီးတဲ့ကာတာရောက်အနေကင်းချင်အနေကင်းတဲ့ကာတာရောက်ကိုဖြစ်ချင်တာနဲ့ရွတ်တဲ့ကာတာနဲ့အညာမညာကြဖို့လိုတယ်စီးလိုပဲအနာနဲ့စီးတူမှပျောက်တာကိုကချမ်းငွေဝင်ချင်တာအနေကင်းတဲ့ကာတာရောက်တာအနေတော့ကင်းမယ်ငွေရမဝင်ဘူးအဲကြောင့်ငွေဝင်ချင်တဲ့သူတွေကငွေဝင်မဲ့ကာတာကိုရောက်ပါနော်တရားမှ99ယောက်ကတော့ငွေဝင်ချင်တာဆရာလည်းဝင်ချင်တာပဲလေအဲကြောင့်ငွေဝင်တဲ့ကာတာလေးတန်းရောက်နော်အတ္တမကြီးမင်္ဂလာနော်အဲကြောင့်ငွေမိမိကြိုက်နေတဲ့ဂါရာတခုကိုဂါရာရဲ့အချိုးတွေရကျင်တစ္ဆာပြုဒိဋ္ဌံပြီးတော့ရွတ်မယ်တစ္ဆာပြုတယ်ဆိုတာဟိုကြီးမဟုတ်ဘူးเนาะတပိတော့မှအဲ
တပည့်တော်ပေါ့ဒါမှကျွန်တော်ကျမပေါ့ဒါခါရဟိုဗုဒ္ဓဘာသာမှာကိုဘယ်ဘာသာဖြစ်ယူလို့ရနော်ကျွန်တော်ကျမပေါ့ဒီခါရဟကြီးကိုခောက်ရဘယ်လောက်ယူဆိုပါမလဲအတွက်ကြောင့်ဒီခါရဟအကျိုးကျေးဇူးများတကောတိတိရပါသေးလို့ပြောမယူခင်မှာလေးတစ္ဆာလေးပြုမယ်ယူပြီးတော့လေဒီခါရဟကြီးကိုတတ်မှတ်တဲ့ဥယျခောက်ရတဲ့ယူရတဲ့ခါရဟရဲ့ဟိတ်တွေရပါသေးလို့ပြောဆိုတော့ဘယ်လောက်ယူရမှာလဲတဲ့နေမိုးကြီးမင်္ဂလာပါဘယ်လောက်ယူရမှာလဲတဲ့နော်ဒါရိုက်တာဒီမိုးမင်္ဂလာနော်တနေ့ကိုဗရီ20ပတ်ယူပါစာယူကြည့်မယ်နော်တွတ်တော်လေတချို့ဆိုလို့ရှိရင်မြင်မြင်ဆန်ဆန်အဆင်ပြေတယ်တွတ်တော်လေကိုယူရမလို့ကိုလို့ပဲတနေ့ကိုဗရီနဲ့ဆယ်ပတ်ယူအဲ့ဒါခါရာရှိတယ်တော့မလို့နဲ့ခါရာလေးတင့်တော်တဲ့ခါရာလေးကိုယူနော်ခါရာရှိမပြီးနိုင်ဘူးလေတင့်တော်တဲ့ခါရာတနေ့ကိုဗရီနဲ့ဆယ်ပတ်ပန်လေးရယူရမလဲ14ရက်နှစ်ပတ်တိတိယူမပြတ်မကွက်ယူမယ်တထိုင်လေးယူရမှာမဟုတ်ဘူးတနေ့တောင်14ပတ်ရရမယ်နော်တထိုင်လေးတော့မပြီးနိုင်ဘူးလေတချို့ဟာတွေကအလုပ်တွေရှိတယ်စာဝန်တွေရှိတယ်သွားစရာရှိတယ်ဆိုတော့နော်အချင်မို့တနေ့ကိုဗရီနဲ့ဆယ်ပတ်မိမိချက်နေတဲ့ခါတာတကူကိုယူကြည့်ပါဘယ်နဲ့ယူရမလဲ14ရက်တိတိယူမယ်14ရက်ပြည့်ပြီးသွားလို့ရှိရင်15ရက်မြောက်ကြလို့ရှိရင်မိမိတက်စစ်တဲ့တစ်ခေါက်ပို့ပို့ယူကိုက45ဆို46ခေါက်30ဆို30တစ်ခေါက်အဲ့ဒါအမြဲတမ်းယူသွားရင်အဲ့ဒီခါတာရဲ့အကျိုးလေးတွေရလာလိမ့်မယ်ငါကတော့ယူတဲ့ပုံစံနဲ့အခုယူတဲ့ပုံစံနဲ့ကွာလာလိမ့်မယ်နော်အဲ့ချိုလုံးမြင်ကြလားနော်အားကြောင့်မို့မိမိတို့ချက်နေတဲ့ခါတာတွေဆွမ်းကျင်ဆရာပြောတဲ့အတန်တွေယူကြည့်ပါတနေ့ကိုဗရီနဲ့ဆက်ပတ်14ရက်ထိတ်ထန်ပြီးတော့ယူကြည့်ပါ14ရက်ပြည့်သွားရင်နောက်ရက်ဒီမှာကျတော့မိမိရဲ့တက်စစ်တဲ့တစ်ခေါက်ပို့ယူရမယ်အကြောင်းငွေဝင်ခြင်းတဲ့သူတွေကငွေဝင်မဲ့ခါတာယူကြပါနော်ငွေဒါမှငွေတရားဝင်ပါနော်ငွေရောက်ဝင်ခြင်းနဲ့အန်နေကိနဲ့ခါတာယူတော့အန်နေတော့ကိနဲ့ငွေရမရပြန်ဘူးဆိုအိုင်မို့လောကကြီးမှာငွေကအရာရာဖန်တီးနေတာ80လောက်ဖန်တီးထားတာနော်20လောက်ပဲကျန်ကအိုင်မို့ငွေဝင်တဲ့ခါတာတစ်ခုမတူမရှိခါတာလေးကိုတနေ့ကိုပရိစ္ဆေပဲယူနိုင်မဲ့ခါတာတစ်ခုယူကြည့်ကြပါလို့ဇာကအကျံပြုရင်းနဲ့ဆံမိသူများအစဉ်ပြေဖို့အတွက်တိုင်လိုက်တဲ့တော့ ਨੇ ရွတ်ဆူဖို့လက်တဲ့တော့ ਨੇ ရွတ်တဲ့ရွတ်ကြည့်ပါရွတ်ကြည့်ရင်ရွတ်ကြည့်တဲ့အကျိုးရလာပါလိမ့်မယ်ကိုရတဲ့အကျိုးကိုသိပါနဲ့ကိုဘလောက်အဆင်ပြေလာတာလဲသို့တော်လည်းဆရာ14ရက်ပြည်တာနဲ့အဆင်ပြေပါမလား14ရက်ပြည်တော့ပြည်ချင်မှတော့ပြည်မှာနော်သို့တော်လည်းကိုရွတ်နဲ့အတွက်တော့အကျိုးရလာလိမ့်မယ်တခါကခင်ရဲ့ပြည်နှုံလေးတွေကမတူဘူးနော်အားသေးလို့ပဲလေတစ်လတော့မှအဆင်ပြေတဲ့သူအားရှိတဲ့နှစ်လတော့မှအားရှိသုံးလတော့မှပုံစံလေးတွေမတူတဲ့ခါကျတော့လောက်အောင်မလောက်ကကိုလို့ဖြစ်ပါလေဖြစ်ချင်းမဖြစ်ချင်းအကြောင်းတရားနော်ကိုကကျွတ်တဲ့အကြောင်းလေးလို့ဟုတ်ပါအကျိုးကပြန်လာမှာကိုကဘာမှအကြောင်းမပြုရင်အကျိုးမလာနိုင်ဘူးအကျိုးကဂါရမန်နဲ့ဆွမ်းကျင်ရင်အဲစတင်ယူဘယ်နေ့ယူရတယ်နော်စနေယူတနင်္ဂနွေယူဘယ်နေ့ကယူ14ရက်လေးယူကြပါလို့ပြောကြတယ်ဆရာယနေ့ညအစီအစဉ်လေးစတော့မယ်စတင်တဲ့ထုံးစံတိုင်းဗီတာဝီဇာတွေဥခက်ပြီးအစီအစဉ်လေးစမယ်နော်ဆရာစုဂါရလေးအမြဲတမ်းယူတယ်အဲ့ဂါရရဲ့အကျိုးတွေရတာပဲလေဆရာတို့ကကိုတိုင်းသုံးပြီးတော့မှဆရာမေစလို့လက်စင်ကဖြန့်ပေးတာဆရာဂါရအများကြီးမသုံးဂါရ၅မျိုးလောက်ပဲသုံးတယ်အဲ့ငါးမျိုးလုံးကိုအဲ့လိုယူခဲ့တယ်နေတိုင်းနဲ့ယူတယ်ယူတဲ့အတိုင်းတတစ်ခုလည်းရတယ်ကိုလိုချင်တဲ့လောက်မြတ်တော့ရားတင်တဲ့လောက်ရတယ်ဆိုရင်တော့ကရကျင့်တတ်ဖို့ကောင်းတယ်အဲ့ကြောင့်မို့ကာနာယူရှင်းတဲ့သူတွေအဲ့လိုယူကြပါလို့ပြောကြရင်အခုအစီအစဉ်စမယ်ထုံးစံတိုင်းဗေဒဝီဇာတွေဥခက်ပြီးအစီအစဉ်စမယ်နော်ဘုရောမတ္တပကနာတို့ဆံတမောမိတ္တပကနာငောမိတ္တပကနာပန်ဆံဒါဝတိတိယမောပုထံတုတိဘုရားမြတ်တပ္ပကနာတို့အစမြေမောမြတ်တပ္ပကနာငောမြတ်တပ္ပကနာဆေခါကဤပြန်ဒီဘုရားတိဘုရားမြတ်တပ္ပကနာတို့အစမြေမောမြတ်တပ္ပကနာငောမြတ်တပ္ပကနာဆေညာဘဤပြန်ဒီဘုရားတိကျွန်တော်ဒီဆန်မြေခတ်တပ္ပဖြစ်ပြီးဆေဆိုင်နေတာကိုကြားပါတယ်ဒီမှာဒီမှာဒီမှာတော့ဆေဆိုင်ကြတာကျွန်တော်ကခုလည်းနေဟောပြောပြီးနေတော့တိတိကျကျဆန်ကြတဲ့အစီအစဉ်အောင်များပါတိတိဩဒီတာဝိဇာမဟာတခင်ဒီဘက်တပ်ပြန်ဆွချောက်ချပေါ်ဘောဝိဇာ၈၀ဆရာပေါ်အကန်တပ်ပြန်ကတော့တော်တော်ကောင်းပါကဲကဲဥကျော်စူအောင်မိနာလေးဟောပါမလို့ပါနဲ့မိကျင်တယ်မကွနေမိပါမိနာဟောလို့မရဘူးလေ။ဘာကြောင့်ဆိုတော့လိုက်လေးမှာကအများနဲ့ဟောရတဲ့ခါကျတော့တယောက်ကမိကွန်လေးတစ်ခုဆိုတော့မိနာလေးဟောပါမလို့ပါနဲ့ကိုသိကျင်တယ်မကွန်မိကံကောင်းမကောင်းသိကံကောင်းမကောင်းပေါ့ငွေခံလား။ဒါမို့တနေ့တည်းကိုကံလေးကောင်းမကောင်းလဲအဲ့လိုလေးမိပြီးပါနော်။
မင်းနာလေးတော့မလုပ်ပါနဲ့မင်းနာလေးဟောလို့အဆင်မပြေပါဘူးလိုက်ပါနော်ကဲတဲ့တဲ့ကအင်္ဂါနေ့ကအင်္ဂါသားလားအင်္ဂါသမီးလားလောက်ပါအောင်ဟုတ်အင်္ဂါသမီးဟုတ်ပြီအင်္ဂါသမီးစီးပွားရေးကဲဇာတာလေးစစ်ပေးပါလို့ပြောထားပြီးတော့ဇာတာလေးစစ်ဖို့ကဗမာခုနှစ်ကြီးဖြစ်နေတယ်အင်္ဂလိပ်ခုနှစ်လေးနဲ့မေးပြီပဲနော်ဗမာခုနှစ်ကနှစ်တရာမလှန်နိုင်တော့ဘူးဆရာအင်္ဂလိပ်ခုအင်္ဂလိပ်လားအင်္ဂလိပ်ရလေးနဲ့ဟုတ်မေးမယ်နော်ကဲအဲ့လိုလောက်ပါငွေကန်လေးကိုသိကျန်နေမိသားမှမျက်နှာလေးမလို့ဆမ်းမှန်းနဲ့မျက်နှာလေးသူဆရာအရမ်းမိနေခေါ်နေအောင်မေပါဆရာအရမ်းမိနေခေါ်နေမှာပညာရနဲ့အတွက်ချက်ဟောပြောနေတကဲဆိုတော့ဒီစနေလေးပေါ့ဒီတော့မှတာမီလေးခေါ်နေခေါ်လာပြီတော့ဖတ်ရှိတယ်နေတော့ဖတ်နေခေါ်မျက်နှာလေးလားမလားမဲပဲသွားမယ်မရှိရှိတယ်သူမဲလေးမဲတာခေါ်တာလေဒီအဲ့နဲ့ချက်လာရှိမှလားခေါ်လာเออสุดุลินมิงคลาบาเออสินไปจ่ายเหรอล่ะจะอารมณ์สินไปจ่ายเหรอล่ะมูกอปันชินตอฟันหลายเล่มมาชินตะลาแก่มั้ยเนาะมูกอปันชินตอฟันตอฟันเมรีต้องมั้ยขอไปมั้ยชูเมสันนาเนี่ยชูเมสันนาหลายเล่มมาตะทินปุมั้ยกะเลยาเส้นกะเลยาเส้นตะทินปุมั้ยมูเมนมูอูมูเมนมูอูหลายเล่มมาตะทินปุมั้ยเนาะမိုးမြင့်မိုးဦးရကလေးရဆင်းရဖြိုးမြတ်ဆန္ဒရမိုးကောက်ပိုင်ရှင်ရကဲနှင်းစင်ဒီမင်္ဂလာပါကဲတော့ဖန်တယောက်နဲ့မဲသုံးမဲခေါ်တာနော်မိုးဆိုင်ကိုကိုကလေးရဆင်းဟုတ်မနောက်နဲ့ကွာမိုးပြင်မိုးမြင့်မိုးဦးမိုးမြင့်မိုးဦးရကလေးရဆင်းရဖြူမြဆန္ဒပို့ပြီးမယ်ဒီကကွန်ပျူတာရှိတာခေါ်လာဒီရောက်ဒီရောက်လीကဲမိုးရယ်ဖြူမြဆန္ဒအရင်ဖြူမြကလျာဆင်းနေရှိကလျာဆင်းရှိရင်စောင့်မယ်ကဲဖြူမြဆန္ဒအရင်စောင့်မယ်ကွနော်ကဲကလျာဆင်းစောင့်မယ်နော်အဲခင်ကြီးဆိုမင်္ဂလာပါကဲအင်္ဂါသမီးကဗားလေးမိတာငွေကန်လေးမိထားတယ23484ကဲဖြိုးမြဆန္ဒ23ကဲမိုးရှင်ဆောင်မယ်နော်ကလျာဆင့်ပြီးမိုးဖြစ်မယ်ကဲရောက်ရှိတဲ့အတက်က49နှစ်နဲ့3လဆိုတော့50ထဲမှာနော်အင်္ဂါသမီးကငွေကန်လေးမိထားတယ်ငွေကန်လေးကမကောင်းဘူးငွေကန်လေးကမကောင်းငွေကြီးနဲ့ပတ်သက်ရင်ဗျာများနေတဲ့ကာလအထွက်တွေများနေတဲ့ကာလလို့ခေါ်နော်အဝင်နဲ့အထွက်တွေပိုများနေတယ်လို့ခေါ်တယ်နော်အဲကြောင့်မို့ဖြူမြဆန္ဒကြီးငွေကန်လေးမကောင်းပါဘူးလို့ပြန်ကြပြပါလေဗျာမိုးလည်းရှိကဲကလေးအဆင်သွားမယ်မိုးကဲကလေးအဆင်ကonline ထုတ် online ကတင်မတက်ဖို့လောက်ထားပါလေငငကြကန်နေဟုတ်ပြီဗျကဲ7998ကဲအင်္ဂါသရောက်ရှိတဲ့တက်က25နှစ်ပြီတော့မယ်နော်24နှစ်နဲ့10လနဲ့24ဆို25ပြီတော့မယ်ဆိုတော့ဟုတ်တယ်အခုပြည့်မဲ့24 25ဆိုတော့နံပါတ်1အင်္ဂါသကံလေးကလည်း50 50ဖြစ်နေတယ်နော်50 50တောင်းတယ်50 50ဖြစ်နေတယ်အလုတ်ကံလေးကလည်းလုံးဝတိုင်မြင်အောင်နေတယ်ဆိုတော့အင်္ဂါသကအခုရောက်နေတဲ့25နှစ်ဆိုလို့ရှိရင်တင်မောနိုင်ငံခြားကံလေးကရှိတော့ရှိတယ်ပြတ်သွားတဲ့ကံလို့ခေါ်တယ်သွားမယ်သွားမယ်လို့ပဲရှိမယ်ခီး
တကယ်မသွားရဘူးတခုနော်အကြံကဘယ်ထိသွားမလဲဆိုဟိုဘက်ထိသွားမှာနော်အကြံ24 5မှာလေဒီတန်းလေးပဲ26မှာဒီတန်းလေးပဲအကြံကကိုကမဖြစ်မနေသွားမှာရမယ်ဆိုရင်အဲ့ဒီတစ်ချက်မိမိကန်လေးကောင်းရေတာလို့ပါနှစ်ချက်အလုတ်ကန်လေးကောင်းအောင်ရေပြီးမှအခီးစဉ်ရေတရားလို့ပါရေတရား3မျိုးလောက်ရမယ်3ကလောက်ရမယ်တနည်းတစ်မျိုးတောင်းလို့ရမယ်နော်ဒါမှသွားရမှာနော်ကဲမိုးမိုးနွယ်အထည်ရောက်မကောင်းလို့ကူညီပါကဲအထည်ရောက်မကောင်းဘူးလေဘာထည်ဒီလဲကွာစတိနေ76ကဲမိုးမိုးနွယ်ရောက်ရှိတဲ့တက်က38အထည်ရောက်မကောင်းလို့ဆိုတော့မိကွန်နေမိထားတယ်အထည်ရောက်မကောင်းလို့ဆိုတော့နံပါတ်1အဲကံကတော့ကောင်းတယ်ငွေအဝင်လေးကဟနေတယ်နော်ငွေအဝင်လေးကဟနေတယ်အလုတ်ကံလေးကလည်းပြည့်နေဆိုကဲတိုးတိုးလည်းပြည့်ပြည့်မျိုးကိုကရောင်းကောင်းချင်တာကိုခုတ်ပြီးမိမိရောင်းလို့တဲ့အထည်တွေကိုနော်မိမိရောင်းလို့တဲ့အထည်တွေကိုဘာလေးနဲ့ရိုက်ရောင်းမလဲအခု38နှစ်အတွင်းမှာရောင်းချင်တယ်ဆိုလို့ရှိရင်ရက်တောင်လေးတစ်ချောင်းစောင်းတာနော်ရက်တောင်လေးခက်တဲ့ရက်တောင်လေးကိုခက်မှာမဟုတ်ဘူးနော်အဲ့ရက်တောင်လေးနဲ့ရောင်းချင်တဲ့အထက်လေးတွေကိုမင်းကမိုးလင်းတာနဲ့ကိုစိုင်ဖွင့်ပြီးဆိုတာနဲ့မိုးလင်းတာနဲ့နော်အထက်ရက်တောင်လေးနဲ့17ချက်ခေါက်ဒီနေ့အထက်လေးများရောင်းထွက်ပါစေလို့အဲ့ရေဒီယာကဟုတ်တယ်ဒီရလေးပြီးတော့တနည်းတမျိုးတောင်းလို့ရမယ်နော်ဒီရလေးပဲတောင်းလို့ရမယ်မက်ဆင်ဂျာကမရဘူးဗိုက်ဘာကမရဘူးမက်ဆင်ဂျာဗိုက်ဘာကရေဒီယာဒါတောင်းရင်ဆရာညမှုတော်ကတက်တောင်းယူပါတယ်အားကြောင့်မို့ဒီကပဲတနည်းတမျိုးတောင်းမှာပထမဦးဆုံးကံကောင်းတဲ့ရေဒီယာလေးတောင်းပါနောက်နေ့ကျရင်အလုတ်ကံကောင်းတဲ့ရေတဲ့တောင်းမှာနောက်ဆုံးကခီးစဉ်ကံလေးရေတဲ့တောင်းမှာရေတဲ့3ရက်တောင်းမယ်နော်အမိုးမိုးနဲ့ရောင်းချင်တဲ့အထည်တွေကိုရက်တောင်လေးနဲ့မနေ့မိုးနေ့ကရိုက်ဒီအထည်တွေဒီနေ့များရောက်ထွက်ပါ17ချက်ရိုက်ထွက်17ချက်ပြီးရင်အဲ့ရက်တောင်လေးကိုတဏီယာမှာထားတော့အထည်တွေပေါ်တင်ထားလို့မရဘူးအထည်ပုံအောက်မှာထိုးထားလို့ရတယ်နော်ရက်တောင်လေးနဲ့ရိုက်ရောင်းပါရောင်းကောင်းလာပါလိမ့်မယ်နော်ကဲတရားမလာဘူးမိုးမြက်မိုးဦးကဲနောက်လေးယောက်ဆက်ခေါ်ပြီဆိုင်ကိုကိုအဲဆိုင်ကိုကိုလာပြေကောက်ပိုင်ရင်ဆိုင်ကိုကိုကောက်ပိုင်ရှင်တက်တဲ့ကောက်ပိုင်ရှင်ကောက်ပိုင်ရှင်လာထုံးအောင်လာထုံးအောင်ကောက်ပိုင်ရှင်လိုက်လေးမှာရှိရင်လေးယောက်တရင်ပို့မယ်ရောက်ကြလာပြေဆိုင်ကိုကိုတက်ရဲ့လာပြေရဲ့ဆိုင်ကိုကိုရဲ့အောင်ဘူးဆိုင်ကူကူဘာလာထုံးအောင်လေးရောက်နော်ခေါ်ထားပြီးတယ်ကဲလာပြည့်ရှိတယ်ပြီးတော့အကုန်လုံးကဲလာပြည့်တက်တဲ့လာပြည့်ကဲလာပြည့်ဟောပြီးစောင့်ကြည့်တဲ့သူတွေစောင့်ကြည့်လာမှာပေါ့နော်မကြမ်းပြီလာပြီမြှော့ပေါ့ကဲမဆန်းဆန်းဝင်တက်တက်ဆောက်မယ်เนาะမဟိုဒီဟိုပါပြင်လာပြည့်ပြင်ဖြည့်ပေးမယ်ဆိုတော့အင်္ဂါသမီးငွေကံရတရားလေးတောင်းထားတယ်28 12 82ဟောပြီပြ28 12 82ဆိုင်ကိုကိုတက်တက်ပြင်ဖြည့်ပေးမယ်ကဲအင်္ဂါသမီးမဆန်းဆန်းဝင်ရောက်ရှိတဲ့အသက်က42နှစ်မိခွန်လေးကငွေကံရရဟုတ်တယ်ငွေကံလေးရရလုံးမှာနော်ငွေကံလေးကလိုရချိုနေတဲ့ကံလေးရတဲ့ရှိနေမရဘူးပေးတဲ့ရှိမပေးနိုင်ဆိုဂျားထဲမှာဂျမ်းဖြစ်နေတဲ့ကံလို့ခေါ်တာပါနော်အဲဒါမို့ငွေကံလေးကောင်းခြင်းဘယ်နေ့မှလုံးမလဲဆိုတော့တနင်္လာလေးမှာလုံးမယ်ဘာလေးလုံးရမလဲဆက်လို့စမ်းပြီးရင်စပီရီတမကောင်းအောင်ပို့လို့ရင်လုံးမယ်နော်တကြားလေးလှူပေးမယ်တကြားလေးအရေးတွေမလို့ပါကိုအစင်ပြတဲ့တော့တကြားလေးကိုဖုံကြီးကြောင်းသွားလှူလဲရတယ်ကြွတဲ့တန်ကလှူလဲရတယ်ဒီပစ္စည်းတွေကြောင်းရောက်ဖို့ပဲလှူပါတယ်အဲ့လှူတဲ့ခါမှာဗာလေးဆူတောင်းမလဲတဏ္ဍကောင်တပြီးတော့မှရောက်ရှိနေ42နှစ်ကိုကံကောင်းမှုဆူတောင်းမယ်ချစ်ခွန်းချိုကြီးမင်္ဂလာပြီးတော့မှငွေကံကောင်းခြင်းတနည်းနာနေတိုင်းတနည်းနာနေတိုင်းမြည်သူကိုမဆိုးတဲ့ဘာလို့ဖြစ်ဖြစ်ရနော်ယောက်ျားလေးရတယ်မိန်းမလေးရတယ်ကြီးလေးရတယ်ငယ်လေးရတယ်ဆိုတော့ဓာတ်တူနန်တူဆေးပဲယူဆိုတော့ဓာတ်တူနန်ဆိုတော့တနည်းနာနေပါတဲ့အစားအစာလေးပါရှိမလို့ကိတ်မုံတို့ကော်ဖီတို့နော်
အဲတမိတဲ့ကြည်နေပါလေခေါ်နာမည်ခေါ်ထားတယ်မိုးမြရေးပြီးဖြည့်ပေးမယ်နော်စောင့်မယ်ဆိုင်းကုတ်ကိုပြီးဖြည့်ပေးမယ်နော်စောင့်နေဒါကြောင့်တနင်္လာနေ့တိုင်းတနင်္လာနေ့ပါတဲ့အစားကိမ့်မုံလေးလေးဒီကော်ဖီလေးလို့လှူမယ်လှူတယ်လှူတာဆူတောင်းနော်ငွေကန်လေးကောင်းဖို့ဆူတောင်းပြီးတော့လှူမယ်ငွေလေးကန်ဟမ်နေလေးပြီးရင်ဆိုင်းကုတ်ကိုပြီးဖြည့်မယ်ခွာတက်တက်ရုံရင်သွားမယ်ကဲတက်တက်ကဗာမိထားတော့အင်္ဂါသမီးစီဝါကြီးဟာဒီနေ့အင်္ဂါသမီးတွေများနေပါလားတစ်စက်95ကဲအင်္ဂါသမီးရောက်ရှိတဲ့အတက်က20ခုနှစ်နှစ်နဲ့ကိုလာက28ထဲမှာเนาะ28ထဲမှာစီပွားရေးဆိုတော့အချက်၃ချက်ကောင်းအောင်စီပွားရေးဆိုရင်ဘာကောင်းအောင်လဲကံကောင်းအောင်မယ်ဆိုတော့ကံအင်္ဂါသမီးကံကောင်းလားကံလေးကောင်းတယ်ပြဿနာမရှိဘူးငွေကံလေးကောင်းအောင်မယ်ငွေကံလေးလည်းမဆိုတင့်တယ်ပေါ့เนาะအလုတ်ကံလေးကတော့နည်းနည်းလေးပြင်ဖို့လိုရတယ်အလုတ်ကံလေးပြင်လိုက်မှဆိုရင်ကြံတဲ့2လကျော်ကျော်3လနီးပါးကတော့စီပွားရေးမကောင်းတဲ့အကြောင်းမရှိဘူးအဲ့မို့အလုတ်ကံလေးရေတရာလိုရတယ်เนาะတက်တဲ့ကောက်ပိုင်ရှင်ကဲဆိုင်ကူကူမုံမုံတင်းတင်းနွယ်တော့ကြသမီးချမ်းမာရေကန်25 90ကဲတင်းတင်းတွင်တော့ကြသမီးရောက်ရှိတဲ့အတက်က34ဝန္ဒရာ2လလောက်ပဲရှိသေးတယ်မိခွန်းတွေကချမ်းမာရေတော့ကြသမီးရဲ့ကျန်ပရိဝရအာယုလို့ခေါ်တယ်နော်အာယုကြိုတွေအားနေနေပါတယ်ကျမ်းမာရီတွေကယူဆိုင်ပါနော်ကျမ်းမာရီတွေကယူဆိုင်ပါကျမ်းမာရီတစ်ခုမို့တစ်ခုဖြစ်နေတယ်နော်အဲဒါကြောင့်မို့ကျမ်းမာရီညံ့တဲ့အသက်ပိုင်းချဘာကြောင့်လဲဆိုရင်ကို့စာတာကကတစ်ကျွင်းစာတာရှင်လို့ခေါ်နော်တစ်ကျွင်းစာတာရှင်ကို့မူလစာတာမှာက28ကလေ42ဆိုတဲ့ကာလမှာကျမ်းမာရီတော်တော်ကောင်အလုပ်တော်တော်ကောင်ကို့မှာပြဿနာတွေဖြစ်နေတဲ့ကာလနော်ကျမ်းမာရီဖြစ်ဖြစ်အလုပ်ဖြစ်တဲ့ဆိုအခုကျမ်းမာရီတနစ်တာလေအမီလေးအောင်နေတယ်မူလကလည်းအားတဲ့ခါကျတော့ဒီကလာလေးဒီအထူးကယူပြရမယ့်ကလာလေးနော်တင်းတင်းတွေအေးလှထုံးတက်မလားဟုတ်လားကဲမိုးမြတ်ကြတာပရိသမီးပညာရေးကံလေးမိထားတယ်73นี่แม่ท่องลงนี่ตรงเนี่ยตรงเนี่ยตรงเกจาตาปริตมิยောက်ရှိတဲ့တက22တနှစ်မိခွန်းလေးကပညာရေးကံလို့မိထားတယ်ဆိုတော့22နှစ်ရဲ့ပညာရေးကံလေးကမကောင်းဘူးเนาะပညာရေးကံလေးပြည့်နေတယ်ဘယ်လိုမကောင်းလဲဆိုကြက်မှတ်တဲ့လောက်မရဖြစ်နေတတ်တယ်เนาะတမီတနှစ်တည်း22နှစ်လေးကအခုက5လပဲရှိသေးတယ်ဆိုတော့6လကျော်ကျော်9လနီးပါးကျန်နေသေးတယ်ပညာရေးကံဒီအားနေနေတဲ့ကာလလို့ခေါ်ရနော်တစ်ချက်နှစ်ချက်မူလသာတာကလည်းကိုမူလသာတာကပညာရေးကံဒီကအားတွန်းတွန်းတိုက်တက်မှအကျိုးစားမှသူက90လောက်အောင်မြင်နေတဲ့ကာလလေးမူလသာတာမှလည်း20ဟောအခုမှစတာတနှစ်ပဲရှိသေးတယ်နော်20ကလေးပြီးတော့31နှစ်ဆိုတော့ပညာရေးကံဒီကမူလကလည်းအားလေးနေသွားတယ်စကုနှစ်အတွင်းမှာတော့ကပုံစံလေးနဲ့ဒီ20ရာလေး21အခုကာလလေးကပုံစံလေးကမတူတော့ဘူးအကြောင်းမို့ပညာရေးကံလေးကမူလကလည်းအားနေနေတနည်းအားနေတယ်ပညာရေးကံလေးကောင်းရေရလုပ်ပါဒီပညာရေးကံလေးကကိုယ်ကံနဲ့အတူတူပဲနော်ဇာတာပရိတိကကိုယ်လည်းကိုစားပြုနေတာပညာရေးလည်းကိုစားပြုနေတယ်တစ်ခုပြင်လိုက်တဲ့နဲ့အလုံးကောင်းသွားမယ်နော်ရေရလေးတော့လိုရတယ်နော်ဒီတန်းမရဘူးအားလေးနေနေတယ်ကဲကြပြာကြီးမင်္ဂလာဗျာကဲခုဆရာက8-9ယောက်လာဖြည့်ပြီးတော့ဆရာကြောညာလေးဝင်မယ်ကဲဆရာမိတ်ဆွေများအလုံးမင်္ဂလာပါကဲလေကဲသေးဤတော့ဖန်ကဗာနေသားလည်းပြောပြုံနော်ဗာနေသမီးပြောမိကုံးကတော့ကျင့်နေတယ်တော့ဖန်တော့မှန်တယ်မိကုံးကျန်တော့ပါမလာသေးဘူးနော်ကဲဆရာမိတ်ဆွေများအားလုံးမင်္ဂလာပါခုဆရာဟောပြောပြနေတဲ့အစီအစဉ်လေးကတော့ညစဉ်9နိုင်တိုင်းမှာဟောပြောပြနေတဲ့တိလို့သမားစံပေတဲ့ live အစီအစဉ်လေးဖြစ်ပါတယ်စံပေတဲ့စံပညာဆိုလူတော်မူဖားတဲ့မွေးကူးမွေးလာမွေးရဲ့မွေးနေ့တွေကိုအခြေခံပြီးတော့ထွက်ချက်ဟောပြောတဲ့ပညာရဖြစ်တဲ့အတွက်ဆရာမိတ်ဆွေတွေကဆရာရဲ့စံပေတဲ့ live အစီအစဉ်လေးမှာလာရောက်မေးမြန်းမယ်ရေရာလေးတွေတောင်းခံမယ်ဆိုရင်အချက်၃ချက်ပြည့်စုံအောင်ရေးသားပေးဖို့မေးမြန်းဖို့လိုအပ်ပါတယ်နံပါတ်၁မိမိတို့ရဲ့နံပါတ်လေးထည့်မေးပေးပါနံပါတ်၂ကတော့မိမိတို့ရဲ့မွေးကူမ
မွေးလာမွေးရမွေးနေအမှနေသားသမီးတွေပါထည့်ပြောပြီးဘာနေသားပါဘာနေသမီးပါတချို့မိကုန်းလေးတွေကအမျိုးသားလားအမျိုးသမီးလားတိမှပြန်လဲဖြေလို့ရတဲ့မိကုန်းလေးတွေပါတဲ့ကဆရာနဲ့ဆရာမေဆွေတွေကဟန်ချက်ကလွဲသွားတဲ့ခါကျတော့ဖြေရတာအဆင်မပြေတော့ဘူးအကြောင်းမို့တခါတည်းပြည့်ပြည့်စုံစုံလေးပြောပြီးမယ်နောက်ဆုံးကတော့မိကုန်းလေးဖြစ်တယ်အချက်၃ချက်ပြည့်စုံအောင်ရေးသားပြဖို့ဆိုဆရာမေဆွေများကတော့ဆရာကဒီ live အစီအစဉ်ကလေးမိမြနဲ့တွေ့ဒီ live အစီအစဉ်ကလေးပဲမြစ်တာဖြစ်ပြန်လဲဖြေချမ်းပြနေတာဖြစ်ပါလေလိုက်စီစဉ်ရပြင်ပအခြေအနေမှာဆရာကိုဆက်သွယ်မင်းမြနဲ့ဆရာမင်းဒါဟုတ်လည်းဆရာညတင်ပြန်ပြောပြရပါကြောင့်ရင်ဆရာကြီးလိုက်မှမိတယ်ကြံခဲ့လို့ပါဆိုနော်အလေးအလေးတွေပေါ့နော်အကြောင်းမို့လိုက်စီစဉ်လေးမှာတော့မြစ်တာဖြစ်ပြန်တယ်ဖြစ်ရမှတ်တော့လေလိုက်ချင်းပြင်ချင်းနေမှာဆိုလို့ရှိရင်ဆရာကညံမှုစောကတအုပ်တအုပ်တတောင်းယူပါတယ်အကြောင်းမို့ညံမှုစောကတတောင်းပေးပြီးတော့အဲမွေးစိန်လာမှလာမှမဟုတ်ပါနဲ့လာမှနော်လာလိမ့်မယ်မရောက်အလှည့်မကြသေးဘူးကမ္မမလာကြီးမင်္ဂလာပါနော်လိုက်အချင်းရပြမမလာရောက်မင်းမြတ်ဆိုရင်တအုပ်တက်ကိုညံမှုစောကတတောင်းယူတယ်ဖုန်းနဲ့ဆက်သွယ်ခြင်းနဲ့ဆိုဖုန်းဆက်သွယ်လို့ရဆရာဖုန်းနံပါတ်နှလုံးတင်ထားပေးတယ်သူမအွန်လိုင်းကဆက်သွယ်ခြင်းနဲ့ရတယ်တို့တော့လေဖုန်းလေးဆက်သွယ်တဲ့ခါမှာဒီလိုအချင်းဒီမှာဆိုဆက်ရောက်ဆက်သွယ်လို့မရပါဘူးဖုန်းတွေကဆရာပိတ်ထားတဲ့အတွက်နော်အဲတော့မနေ့၈နာရီရက်လေးညနေ၄နာရီခွဲအတွင်းထိ39932ဆိုတဲ့ဖုန်းဆက်သွယ်လို့ရမှာဖြစ်ပါတယ်ဒီဘက်ကဖုန်းကတော့39251319435ဆိုတဲ့ဖုန်းကမနေ့၈နာရီရက်လေးည၈နာရီအတွင်းမှာဆက်သွယ်လို့ရမှာဖြစ်ပါတယ်ဒီလိုအချင်းဒီမှာဆက်သွယ်လို့မရပါဘူးဖုန်းပိတ်ထားတဲ့အတွက်တို့မို့ online ကဆက်သွယ်ခြင်းနဲ့ဆိုလို့ရှိရင်ဆက်သွယ်လို့ရပါတယ်တို့မို့ဟောကန်လာခြင်းနဲ့မိတ်ဆွေတွေဆရာကတော့ရန်ကုန်မြို့မှာဗီဒီယိုဟောကန်ဖွင့်ထားတာဖြစ်ပါတယ်ရန်ကုန်မြို့တောင်ကလပမြို့နဲ့တောင်ကလပဇီတီမှာဗီဒီယိုဟောကန်ဖွင့်ထားတာဖြစ်တဲ့အတွက်ရန်ကုန်ကမိတ်ဆွေတွေလည်းကိုယ်တိုင်ကိုကြလာရောက်နိုင်တယ်လို့နေကမိတ်ဆွေများရန်ကုန်ရောက်တဲ့ခါမှာဗီဒီယိုမိဖို့တော်ကောင်းလေပတ်တော်ကောင်းလာရောက်နိုင်ပါလေလို့ပြောကြရင်းနဲ့ကဲဆရာအစီအစဉ်လေးက9ရောက်ဖြစ်ပြီးတော့10ရောက်ကြံသေးတဲ့ဆက်ဖြစ်ဦးမယ်နော်ကဲအားလုံးရှင်းထားပြီးတဲ့သူအားလုံးကျေးဇူးတင်ပါတယ်ဗျာမျှော်ပေးခြင်းကိုခေါ်ပါတယ်နော်ဒါလေးကဒီလိုပဲဒီဒီစီစဉ်မှာမျှော်ပေးရင်မိခြင်းတဲ့သူတွေမိလို့ရအောင်မြစ်တာဖြင့်ဖြေကြတဲ့အစီအစဉ်မှာမြစ်တာဖြင့်လာရောက်မိမြင်လို့ရတယ်ညံဘူးစောကအဲ့ချက်တော့ညံဘူးစောကနဲ့ဆိုတော့အကြောင်းကြောင်းကြောင်းအဆင်မပြေမှုတွေရှိတယ်အဆင်ပြေတဲ့သူတွေရှိတယ်တော့ကြီးမှာကအကြောင်းတွေအများကြီးဖြစ်တဲ့အတွက်ကဲခုနောက်ထပ်တော့ဖန်ရှင်တော့ဖန်လေးခေါ်မယ်မရှိရင်မင်းလေးနှိုက်ပေးပါကဲလဲဤတော့ဖန်ကလိုက်လေးမှရှင်တက်ခဲ့မယ်ကွယ်တဲဤတော့ဖန်တင်းတင်းကမဲထွက်တယ်ညီညီကမဲထွက်တယ်ရိုက်တာဒီမွန်ရိုက်တာဒီမွန်ကမဲထွက်တယ်မိုးရစိန်မိုးရစိန်ကမဲထွက်တယ်ငါးမဲတော့ပြောပါဟာကဲမဲထွက်တာလေးမဲကဲမိုးရစိန်ရဲ့ရိုက်တာဒီမွန်ရဲ့ကမဲထွက်တာတက်တဲ့ညီညီကဲတော့ဖန်တယောက်ပါတယ်မဲက၄မဲဆက်ခေါ်ပြီးတာနော်တဲဤကတော့ဖန်အဲရိုက်တာဒီမဟုတ်ပြီကောင်းကြော်ဆူအောင်မွေးစင်ရှိမွေးစင်ပြီးရင်ရိုက်တာပြီးရင်မွေးစင်ဖြည့်မယ်နော်ကဲကြော်ဆူအောင်ဗာလီမီထားတော့တနင်္လာသားငွေစံလေးမိထားတယ်34693ရက်4လ62ခု7 9 6ခုကဲတင်းလာတာအဲ့ဒီအစ်ဆောင်မယ်မဲခေါ်ထားပြီးသားနော်ပြင်ဖြေမယ်ကဲကျော်စုအောင်ကောက်ပန်ရှင်တင်းလာတာရောက်ရှိတဲ့တက်က59မိကွန်ဒီကငွေကန်လေးမိထားတယ်ဆိုကဲတကယ်တော့58နှစ်လေးကငွေကံမပြတ်ဘူးเนาะငွေကံမပြတ်ဘူးကိုယ်ကံလည်းမပြတ်ဘူးเนาะအလုတ်ကံကြီးတော့အားပြော့နေအားကြောင့်မကွာအဲ့ဒီအားပြော့တဲ့ဟာလေးတစ်ချက်ပြင်လိုက်မယ်ဆိုရင်ရောက်ရှိနေတဲ့58နှစ်ကငွေကြီးကိစ္စများအစဉ်ပြည့်နေတဲ့ကာလလို့ခေါ်တယ်เนาะအားကြောင့်မို့အလုတ်ကံကြီးရတရားလုတ်ပါကမိမိငွေကံပြင်စရာတော့မလိုပါဘူးဗျကဲမိုးရစိန်သွားမယ်ကဲမိုးရစိန်ဘုရားဦးသားလာစားတူရရဟုတ်ပြီဗျကဲမွေးရင်ဆရာတူလို့ရရင်ဆရာတူပြလဲရလားလက်မထိုးဘူးဆိုပုံဆိုဆိုဆောက်ခွန်68ကဲဘုရားဥဒ္ဓမွေးရင်ကောက်ပန်ရှင်ရောက်ရှိတဲ့တက်က
36ဝင်လာတာဆရာပိုင်းတိပဲရှိသေးတယ်လာစားတူးခြင်းနဲ့ရေရာလေးဟုတ်ပြီကိုလို့ရှင်ကိုဖြစ်နေတာကိုလောက်အောင်ပါလေနော်ကဲရေရာလေးကဘယ်နေ့မှလုံးမလဲဗုဒ္ဓဟူးနေ့မှလုံးမယ်နော်ဗုဒ္ဓဟူးနေ့မှဘာလို့လုံးမလဲဗုဒ္ဓဟူးနေ့ကြာလို့ရှင်ယာဟုဂျူတိုင်ကိုသွားမယ်နော်ယာဟုတောင်းယာဟုဂျူတိုင်ကိုသွားမယ်ဘုရားတက်စုစုသွားမယ်နော်ဆိုရင်ယာဟုဂျူတိုင်သွားလေရတယ်သူ့မို့ရွှေတရားလေးအောင်ဘုရားသွားလေရတယ်ယာဟုဂျူတိုင်ဘုရားကိုရွှေလေးရွှေတင်ငန်းလေးရင်ဘတ်တော်မှာရွှေချရွှေတရားလေးအောင်ဆိုလို့ရှင်လည်းရင်ဘတ်တော်ရွှေချပြီးတော့ဘုဒ္ဓဟူးသားရှင်တင်ငန်းကတော့လေဒီလာစာတိုးပါစီလို့ဆိုတော့မွေးစင်တိုးပါလိမ့်မယ်နော်ကေတေတော့ဖန်တောက်ကြတမ်းပြီးငွေကန်လေးမိထားတယ်3688ကေတေဆရာဖြစ်နေတယ်နော်ဒီတော့မှမကြားလိုက်တာလို့လိုင်းချတော့မလုပ်နဲ့ကေတဲ့ကပိုင်းတောက်ကြသမီးရောက်ရှိတဲ့တက်က36နှစ်ဝင်လာတာတရကြော်ကြော်လေးပဲရှိသေးတယ်မိငုံလေးကငွေကန်လေးမိထားတယ်ငွေကန်အပြည့်ဆုံးကာလာတွေမှာပြောလို့ရနော်တတိထားမယ်နော်ကိုမရှိတော့မှအာမခံဆက်ရတဲ့ဂိမ်းနော်တဲ့ကပိုင်းရှင်ကအဲကြောင့်ငွေကန်လေးမကောင်းပါဘူးလုံးဝမကောင်းပါဘူးမိမိကန်ကောင်းတော့မိမိကန်လည်းမကောင်းဘူးအဲကြောင့်ရေတရာလေးလှုပ်ပါနံပါတ်၄ကတော့ငွေကန်ကောင်းမှုဆိုကိုကန်အရင်ဖြေရမှာနော်ကိုကန်ကောင်းမှငွေကန်လေးကိုဆွဲလို့ရတယ်ကိုကန်ကောင်းရရရင်တောင်းပါနောက်လေးကြရင်ငွေကန်ကောင်းရရတောင်းပါရရလေးနှစ်ရက်လောက်စက်တက်လေးလုပ်ပြီးပါဒါမှကိုကန်လည်းကောင်းလာငွေကန်လည်းကောင်းလာမယ်ပတ္တနာငွေနဲ့ပတ်သက်ရင်ပတ္တနာဖြစ်နေတဲ့ကာလလို့ခေါ်တယ်နော်တဲကြီးကောင်းပါရှင်ကကဲညီညီလည်းမရှိလားကိုဝင်းဆိုးလည်းတက်မလားဟုတ်လားလာထုံးအောင်လည်းတက်မလားဖိုက်တာဒီမပြီးပါဘူးလေ။ကျန်နေတာအညီညီရဲ့တန်းတန်းရဲ့ကိုလာထုံးအောင်ရဲ့ကျန်နေကဲနောက်ထပ်ဆက်ခေါ်ပြီးသူမှမရှိတာခေါ်ထားပြီးသားဆိုတော့ဘယ်နှယောက်ရှိတာရှိတာပေါ့။ကဲဘယ်နှယောက်ရှိပြီးသားကြည့်တော့ပေါ့။စင်းကြည့်တော့။ကဲညီညီဟုတ်ပြီ။ဒီမှာကြော်တော့မှကြော်တော့မှခေါ်နေတာဆရာခေါ်ရတာတခါတည်းမဟုတ်ဘူး။အဲ့နာမည်ခေါ်ရတာမောရယ်။ရဲ့တော့လေးနာကျောက်ကိုရှိကိုရောက်ပြီးသားလေကဲညီညီကောက်ပန်းရှင်ခုဆရာဖြည့်မယ်နော်နာမည်ခေါ်ထားတာအေးဖြည့်ပေးမယ်ဖြည့်ပေးမယ်ဖြည့်ဖို့အဲရွှေပဲကြည့်မင်္ဂလာပါကဲညီညီကတောက်ကြတာအလုတ်ကန်လေးမိထားလေကမှန်မှန်လေးစစ်မယ်မှန်ဖြည့်ပေးမယ်နော်53915ရက်360ညီညီမှားနေတယ်ကွာနော်5ရက်361ကလေတောက်ကြမို့အင်္ဂါဖြစ်နေတယ်နော်ပြင်ပေးမယ်နော်ညီညီကောက်ပန်းချင်းမွေးရက်မှားနေတယ်ခုမှားလားလမှားလားရက်မှားလားဆောက်ပြင်ပေးမယ်နော်ဆရာမှန်ဖြေပေးမယ်ကိုကတော့5ရက်361ကတောက်ကြမဟုတ်ဘူးနော်ကဲနောက်တစ်ခါ copy ပါအောင်ညီညီမှားနေတယ်ညီပြင်ပေးမယ်နော်5ရက်361ကတောက်ကြမဟုတ်ဘူးမှားနေလို့တော့ဖန်မမာလာကဲမမာလာတော့ဖန်တူစာမဲထွက်တယ်ကောပါရှင်ချစ်ခွန်းချူရဲ့တူစာရဲ့3ရက်ဟောဤ3ရက်5လာလာလို့ပြောပြောချူလေးနားလေးခဏလေး3ရက်ဟုတ်ပြီ3ရက်5လာလာပါလို့ပြန်ပြောပြနော်3ရက်5 91အမှန်သွားပြီဟုတ်တယ်နော်ဟုတ်ပြီဟုတ်ပြီညီညီမှန်သွားပြီတောက်ကြလားကဲညီညီကောက်ပဲတောက်ကြလားရောက်ရှိတဲ့တက33နှစ်ဝင်လာတာနှစ်လကြော်ကြော်လေးပဲရှိသေးတယ်မိခွန်းလေးကအလုတ်ကန်လေးမိထားတယ်ဆိုတော့ကဲညီညီအလုတ်ကန်လေးမပြက်ဘူးနော်အလုတ်ကန်လေးမပြက်ဘူးပြက်နေတာကကိုယ်ကန်ပြက်နေတာတောက်ကြသားရဲ့ကန်လေးပြက်နေတာနော်အဲ့တောက်ကြသားကန်လေးကောင်းရရလို့အလုတ်သွက်သူအဆင်ပြေသွားလိမ့်မယ်အလုတ်ကန်ပြင်ထရတော့မလုပ်ပါဘူးမိမိကန်ပြင်ဖို့လိုတယ်နော်ကိုယ်ကန်မကောင်းဘူးနော်ဘာနဲ့တူတယ်ဆိုတော့လူတယောက်လို့အဲ့ရတဲ့လင်းဘာမှလုပ်လို့မရတယ်လို့ပဲနော်ညီညီကောက်ပါရှင်ကံမကောင်းမှုကံလေးပြင်ပါနော်ကံလေးပြင်ပါကြံမမလာပြီးမယ်မမလာတူစာတော့ဖန်ကံမမလာရဲ့တူစာတော့ဖန်နှစ်ယောက်အရင်ခေါ်ထားမယ်ကွာချိုလေးရဲ့ချစ်ခွန်းချိုလေးနဲ့ချစ်ခွန်းချိုနဲ့တက်ခဲ့မယ်တူစာလားတူစာဟုတ်တယ်ဟုတ်ပြီတူစာစောင့်မယ်နော်ပြင်ဆရာဖြေမှာမို့လို့မမလာပြင်ဖြေမှာမို့လို့ပြီးချစ်ခွန်းချိုနဲ့ချိုလေးတယ်ဟုတ်လားချို
ချစ်ခွန်းချိုရှင်းတက်လာခဲ့ပြီမယ်နော်ဆရာကိုကဲမမလာကဗာမိထားတော့ပုရုသမီးဆူမဲအရှိကြမလားဟာဆူမဲအရှိကြမလားဆိုတော့ဟုတ်ပြီဗျမိတဲ့တာဖြေရမှာပေါ့23 64 64အချစ်ကုန်းကြိုပြင်ဖြေမယ်နော်ချစ်ကုန်းကြိုသူသာပြင်ဖြေမယ်ချစ်ကုန်းကြိုကကဲမမလာကဆူမဲရှေ့ကြမလားတဲ့ဆူမဲလေးကတော့ရှေ့မကြနိုင်ဘူးနော်ငါရှေ့တော့မကြနိုင်ဘူးနော်မိတဲ့တိုင်းပဲဖြေတာပေါ့အမှန်တော့ဆူမဲရှေ့ကြချင်းရေရာလောက်ပေါ့ကဲမိတဲ့တော့မိကုန်းတိုင်းပဲဖြေရတာပေါ့ကဲရှေ့မကြနိုင်ဘူးမမလာကြီးကဲသူသာပြီးချစ်ခွန်းချူကိုဆရာဖြေမှာနော်ချစ်ခွန်းဆိုစောင့်နေမယ်ကဲသူသာကတက်နင်းကလေးတမီးတဲ့ဟုတ်လားတက်နင်းကလေးတမီးစနေသားအိမ်တော်ကြီးနေမိထားတယ်ဟုတ်ပြီဗျာ7 7 8 4 7 7 7 8 4သူစားတနင်္ဂနွေတံပြီးနှစ်ကျင်းစာတာရှင်အထွန်ဘွားနော်သူစားကောက်ပါရှင်ကအိမ်တော်ကြီးတွေမိထားတယ်ဆိုတော့မူလရဲ့အိမ်တော်ကြီးတနစ်တားရဲ့အိမ်တော်ကြီးအိမ်တော်ကြီးလေးကအကြောင်းနဲ့အကြောင်းရှိတယ်နော်အဲမူလအိမ်တော်ကြီးကတိပ္ပတနာမရှိဘူးဆိုတော့တနစ်တားရဲ့အိမ်တော်ကြီးပေါ့ဒီတနစ်တားဆို36နှစ်လို့ခေါ်တာပေါ့နော်36နှစ်မှဆိုရင်တော့အိမ်တော်ကြီးကအခုရောက်နေ36နှစ်အိမ်တော်ကြီးကအပြည့်ဆုံးလို့တော့ပဲအိမ်တော်ကြီးပြဿနာကြီးကျယ်တနက်နေ့အိမ်မောဆင်းတာတွေထိပါဖြစ်နေတယ်နော်ဒါကတနင်္ဂနွေသမီးဘက်ကကြည့်ပေးတာရောက်ရှိနေတဲ့36နှစ်လေးကအိမ်တော်ကြီးတော်တော်ပြည့်နေတယ်နော်ကဲစနေသားဘက်ကဘယ်လောက်ရှိတယ်တစ်ချက်ကြည့်တာပေါ့9ရက်2ရက်83ရက်ကဲစနေသားကတုံညာကျင်းစာတာရှင်ဘင်္ဂဘွားမူလရဲ့အိမ်တော်ကြီးတနေသားဘက်ကကျတော့မူလမှာကိုအိမ်တော်ကြီးကန်ဒီကပြည့်နေတာနော်သူသာကောက်ပဲရှင်အဲဘယ်ကစပြည့်လဲဆိုစနေသားက30ကစပြည့်တာ30ကလေ41အခု41ရောက်သွားပြီ41ပြည့်တယ်စနေသားကနော်စနေသားကပြည့်နေတာစနေသားကအိမ်တော်ကြီးကန်ဒီမကောင်းဘူး41ကျုံတော့ပြန်ကောင်းသွားမယ်ဆိုတော့အဲအိမ်တော်ကြီးကန်ဒီကောင်းချင်တော့ဒီနှစ်ကတော့စနေသားမှလည်းပြက်နေတယ်တနင်္ဂနွေမှလည်းပြက်နေတယ်တော်တော်လေးစနေသားကအားသာချက်လေးကဒီလေးတက်တက်ကြောင်လို့ရှင်ပြန်ကောင်းသွားမှာဆိုကောင်းအောင်လုပ်လိုက်ပါเนาะအိမ်တော်လေးပြန်ဆင်ပြေသွားပါလိမ့်မယ်တနစ်ကြာလေးပဲတနစ်ပဲကြံတော့တယ်เนาะဒါနောက်ဆုံးနှုတ်ဆက်တာပေါ့เนาะကဲချစ်ခွန်းချိုပြောပါဦးချစ်ခွန်းချိုနဲ့ချိုလေးကမရှိဘူးကဲချစ်ခွန်းချိုကအဖြစ်မယ်ကဲအင်္ဂါသားတဲ့ချစ်ခွန်းချူကအိမ်တော်ကြီးကန်လေးမိထားတယ်။ဟုတ်ပြီဗျာ။ချစ်ခွန်းချူရှိနေတာမသိဘူး။အင်္ဂါသားပြီးတော့အမျိုးသမီးရဲ့နေလေးချက်ပြောပြပါလား။နော်။15 17အင်္ဂါသားပြီးတော့အင်္ဂါသားရဲ့အမျိုးသမီးနေလေးပြောပြ။15ရဲ့17ရဲ့89 98မာနေပြီကွယ်ကဲချစ်ခွန်းချူမရှိနဲ့မှားနေတယ်15ရက်17လ98ကအင်္ဂါမဟုတ်ဘူးเนาะမှားနေတယ်တစ်ချက်ပြီးအင်္ဂါသားကအင်္ဂါသားကမေးလာတာဘယ်သူကမေးလာအဲ့ဒီကမရှင်းဖြစ်နေဟုတ်လားเนาะအင်္ဂါသားကမေးဆိုအင်္ဂါသားရဲ့ဟာလေးပြောပြီးတလင်းလာတမီဟုတ်ပြီးချစ်ခွန်းချူမွေးရလေးပြင်ပြီးမှားနေတော့เนาะ15ရက်17လ98ကအင်္ဂါမဟုတ်ဘူးတလင်းကလေးဖြစ်နေတယ်เนาะပြင်ပြမယ်เนาะကဲအခုဆိုရင်ဘယ်နှယောက်ရှိပါ9ယောက်ငါထပ်ပြတာ3ယောက်လား17ယောက်နဲ့12ယောက်နဲ့13ယောက်ခုတ်ပြီ3ယောက်တော့ဖန်ရရှိဘူးပြ Yellow Flower ကဲ Yellow Flower ကြီးတော့ဖန် A ရမုံပြည့် A ရမုံပြည့်ရွေးရှင် A4 ရ A ရမုံပြည့်ရ Yellow ရ3ယောက်တက်လာလည်းမနော်တစ်ချက်လေးပြင်ပေးမယ်နော်ချစ်ခွန်းချူကအင်္ဂါသားငွေရမှားနေလို့ကဲရေရူဖလာဝါရေအေးလေးရေအေးလေးရေအေးရမုံအေးရမုံအဲချယ်ရီမင်္ဂလာပါ
ชอบพามาดูอ๋อเยอะเลยคราวว่ะแบบคนเราเด่นแล้วไปชีวิตจะไปแล้วจ้ะไม่เอาเลยขออะไรก่อนตัดทั้งตัดเลยหลานให้ตัวน้ำเวนั้นชีวิตจีแกชีวิตจีเนี่ยน้ำเวียบาดแค่ไหมเนาะชีวิตจีเนี่ยน้ำเวียคนเราตื่นจ้ะไหมเนาะเยอะเลยคราวไปแกชีวิตจีเนี่ยน้ำเวียบาดแค่ไหมกว่าแกเยอะเลยตอนนี้เงินอยู่ตั้งมีเต้นเต้นก็เต็มแล้วล่ะดิสนอหุดล่ะแต่เต้นเต้นคุณนายไม่ขอให้อาจารย์ล่ะดีกว่าเตลีเยสิฮะตอกจาตะมีเต้นเต้นก็ที่มามิดากูซูวินเลยซะกูวินซูเลยนะนำดูอารามดีกว่ากูวินซูโหลยีซะดิอ๋อมีรู้นำดูอารามดีสนอเต้นเต้นอามีนะชื่อบะจิชื่อเปี่ล่ะมั้ยเนาะเตลีชื่อพอพี่แกกูอ่ะก็တော့เยรูฟลาวาပဲตะเนนาตะมีก็อูซาตาလေးမိထားတယ်အဲဟိုဇာတာကျူပြီးတော့ပြင်ဆင်မယ်ပေါ့ဟာ19 85แกตะเนนาตะมีอูซาตาလေးမိထားတယ်နန်းဝေစောင့်မယ်เนาะခေါ်ထားပြီးသားနန်းဆင်ရရွှေပကြီးရောနန်းဝေရောစောင့်မယ်แกရောက်ရှိတဲ့အတက်က30နဲ့ရှစ်တို့တည်းမေးခွန်းလေးကသူဦးစားတာလေးမိတာဘွားကံကြောင်လေးမိတာလေဆိုတော့အခုဆိုလို့ရှိရင်38ဆိုတော့ဘယ်ကိုရောက်နေတာလဲဆိုတော့40 ठी เนาะ40 ठी တတ်မှတ်ထားတာပေါ့40 ठी ဆိုရင်ကိုကံလေးကောင်းလားအဲကိုကံလေးကောင်းလားဆိုကောင်းအောင်လွန်ကောင်းနိုင်တဲ့ကာလာလေးပဲเนาะအဲ41ကလေး40ရတဲ့50ကောင်းအောင်လွန်ကောင်းနိုင်တယ်เนาะကောင်းအောင်လွန်မှာကောင်းမှာเนาะဟိုဟာရေလိုဖလာဝါကြီးသူ့လိုလို့မကောင်းဘူးเนาะအဲ့ဘေးကြမှာကောင်းမလို့ဦးစားတာကဦးစားတာမိတဲ့တိုင်ပဲเนาะ90จ่อมา90ก็ดิโหนอกไปก็อุสาตาก้าวเนี่ยตัวพออาจจะโมดีตาตาชินสารุบีเดมาส่วนตัตติยะอยู่มาออมิโนสาตาชินตัวพอเลยเนาะอุสาตาก้าวแล้วมี90นอกไปดอกช่อดอกช่อโหบ้างมาอุสาตาก้าวมาเลยเปียเกเสือชื่อเปจีอีบิริชิดูละอีบิริชิครับแนวไว้บาตะเสร็จไปละแนวเกเอตัวนี้ชื่อแต่ตัวแท้ๆซ่อมมาเนาะแกชวยเปจีก็เอติตาฮะเอตัวนี้မျိုးดิล่ะฮะเอาบ่าวแกเอติตาชวยเปจีก็ไปนี่เอติตาตะนิงกะนี่ตะมี้ซีบวายีนี่มีถ่าเลย62 81 62 81แกตะนิงกะนี่ตะมี้ยောက်ရှိတဲ့အတက်က42နှစ်မေကွန်လေးကစီပွားရေးဆိုတော့ကံကောင်းမကောင်းလို့တစ်ချက်ကြည့်မယ်။တနည်းသမီးကံကောင်းကံလေးကောင်းပါလေ။အလုတ်ကံလေးလည်းကောင်းပါလေ။ငွေကံလေးကတော့ပြက်နေတယ်ပြင်ရမယ်။အဲ့ငွေကံလေးပြင်နိုင်ရင်တနည်းသမီးအေးတီတာကြံတဲ့လေးလာကြော်ကြော်လေးကစီပွားရေးအဆင်ပြေမှာဖြစ်တယ်နော်။ကဲအေးလေးအေးအတွင်ဖြည့်မယ်ပြီးရင်နန်းဝေဖြည့်မယ်แกเยรูพลาวะก้าวหมู่เยกันเยียรี่ลงมาเนาะโลกิกิสาเนี่ยโลกิหลูชินมาเนาะโลกิกิสาโลกิกิสาဖြစ်တဲ့တော့โลกิหลูชินมาเยกันเยียรี่ดิก้าวနှစ်ဆင်းဆင်းก้าวလို့เนาะဘောကြာကွာก้าวมาအေးတွင်တရင်ကလေးသမီးကအကျမ်းပါလေးမိထားလဲ8963แกအေးလေးကောက်ပိုင်းဆရာဖြစ်နေပြီเนาะ8ရဲ့9633แกตะนิงระมีเอตื่นยောက်ရှိတဲ့တက59နှစ်နဲ့10လားဆို60တဲမှာမိကွန်းလေးကကျမ်းမာကြီးလေးမိထားတယ်ဗျာကျမ်းမာကြီးကအညံ့ဆုံးလို့တော့ပြောလို့ရခရုဆိုင်မယ်နော်အညံ့ဆုံးလို့တော့ပြောလို့ရတယ်ခရုဆိုင်မယ်ပြည့်တော့ပြည့်တော့မယ်နော်ပြည့်တော့ပြည့်တော့တလားကြော်ကြော်လေးပဲကျန်တော့တယ်သို့တော်လေဒီကာလာလေးကစီမားအစာမားဖြစ်တတ်တယ်နော်တည်ထားမယ်ကျမ်းမာကြီးကသူ့လိုလိုဖြစ်မဟုတ်ဘူးအကျမ်းမကြီးကိုင်းနဲ့စေးမတတ်တည်တယ်ခရူးဆိုင်မယ်ရတရားလေးချင်တဲ့ချင်နေဆိုရင်ခြေပါတလနဲ့73ရဲ့ကျန်တည်တယ်နော်ကဲနန်းဝေတနင်္ဂနွေမီထိုင်းနိုင်ငံမဲဆောက်မှလက်ရှိနေနေတာနေနေတာကောင်းမကောင်းဟုတ်ပြီဗျာစခွန်တဆေ
ကျတဲ့နေငယ်မီနန်းဝေးမီးလို့ရသေးလားဒီနေ့တော့မရတော့ဘူးဆရာဒီနေ့တော့ကြံဟိုအဲတော့ခေါ်ထားတဲ့သူတွေမလာလို့၄ရက်လောက်မလာလို့အစားထိုးပြီးတော့ဖြည့်ပေးနေတယ်နော်ဆိုတော့နန်းဝေးကရောက်ရှိတဲ့တက်က42တက်နှစ်ဆိုတော့ထိုင်းနိုင်ငံမဲဆောက်မှာကောင်းမကောင်းဆိုတော့မြေကိုဆရာကိုကန်လေးကောင်းမှုတစ်ချက်ကြည့်တဲ့ခါကျတော့ကန်လေးကမကောင်းဘူးကန်လေးမကောင်းတဲ့ခါကျတော့ဘာလို့လို့ကိုကကိုဖြစ်ကိုစန္ဒာနဲ့ထက်လူထက်မြတ်မကြဘူးလို့ခေါ်တယ်ကိုဖြစ်ချင်တာလေးနဲ့ဖြစ်နေတဲ့လွဲချော်မှုတွေဖြစ်နေတတ်တယ်လို့ခေါ်တယ်နော်အချမ်းမူကောင်းလာမင်းကိုကံမကောင်းတာဖြစ်ပါတယ်မင်းဆောက်ကမကောင်းတာမဟုတ်ဘူးနော်ကိုကံလေးမကောင်းဘူးကိုကံလေးကောင်းရတဲ့အရလုပ်ပါဒါဆိုရင်အဲ့ဒီမှာအဆင်ပြေသွားမယ်နော်ကိုကံနဲ့အလုကံနဲ့တွဲပြီးတော့ပြက်နေတာလေအချစ်ကိုကြောက်ဖြစ်ပြီးမဟုတ်လားချစ်လို့မှားတယ်ပြူတယ်ဟုတ်လားမှားတာဘူးဒီလေးပြောဆက်ချကိုကြိုဒီမှာမှားတာဟောမှားမှားဖြေခိုင်းကြတာမှားတာဟုတ်တယ်ဘာဖြေတာဟမ်ပြောရပြော3/17 3/17 98 98အမှန်သာပြီအင်္ဂါတာတနည်းတော့မြေ6/17ရတယ်ဟုတ်ပြီအဲ့တော့ဆိုတော့ကဲချကိုကြိုကောက်ပါညအင်္ဂါတာရောက်ရှိတဲ့အတက်က29ကတိုးတော်လေးမိကုန်းလေးကအိမ်တော်ကြီးကန်ဒီမိထားတာဆိုတော့မူလသာတာလေးနှစ်ကျွင်းသာတာရှင်နော်နှစ်ကျွင်းသာတာရှင်ပုရိဘွားလို့ခေါ်တယ်နော်ချစ်ခွန်းချူကောက်ပိုင်းအင်္ဂါသာပုရိဘွားဆိုတော့အိမ်တော်ကြီးကန်ဒီကလေအဲဒီသာတာရှင်ကအိမ်တော်ကြီးကန်ဒီကခုရောက်ရှိနေတဲ့29လေးချက်ကြည့်မယ်ဆိုအိမ်တော်ကြီးကန်ဒီကမကောင်းဘူးမူလသာတာမှာကြည့်မယ်ဆိုအိမ်တော်ကြီးကန်ဒီကမပြည့်ဘူးတိုးတော်လေးတိထားမဲ့ချက်လေးကနှစ်ကျွင်းသာတာရှင်တွေကမပြုတ်တဲ့နေထဲမှာတနင်္လာသမီးပါနေတာနော်တနင်္လာသာသမီးတွေအင်္ဂါတာသမီးတွေကအိမ်တော်ဘက်ထဲမှာမပါဘူးเนาะချစ်ခွန်းချူအင်္ဂါတာကိုယ်တနေ့လာလဲအိမ်တော်ပြုတ်လဲရောနံပါတ်အဲ့ပြဿနာပဲတကယ်တမ်းကျတော့အိမ်တော်ကြီးကံမကောင်းတာမဟုတ်ဘူးမယူတဲ့နဲ့နေယူတဲ့အတွက်ဘာဖြစ်တတ်လဲတချက်ချက်ဖြစ်နေတတ်တယ်เนาะမငြိအိမ်တော်ကြီးမตายရဘူးပေါ့เนาะပြီးရင်စီဝါတွေရှာတာမတက်ဘူးတာသမီးတွေမထုံကားဘူးတာသမီးထုံတာသမီးကျိုးတွေမရဘူးပြီးရင်အဲ့တွိုင်းတွိုင်းတွိုင်းနဲ့အိမ်တော်ကြီးပြဿနာတွေတဖြည်းဖြည်းတဖြည်းဖြည်းနဲ့အိမ်တော်ကြီးတွေပြင်းလာတယ်အဲ့ကြောင့်မို့ဇာတာမကြိုက်တာလို့ခေါ်ရနော်ကဲဒီနေ့အားလုံးကြည့်ရတော့ပြီးသွားပြီ။ကဲလမ်းဝေကံလေးကောင်းအောင်လုပ်ကိုကံကောင်းမှအလုတ်ကံကောင်းမယ်။ကံနဲ့တနည်းငယ်လေးတွေကကံကိုလည်းကုစားပြုနေတယ်အလုတ်ကိုလည်းကုစားပြုတာဒါလေးတစ်ခုလိုနေတာ။အားလေးပြင်လိုက်မှအလုတ်လည်းအဆင်ပြေမယ်။ကိုဘာလို့လို့တက်တက်မှမနှုတ်ဝေကိုအလုတ်တားလေးကလွဲနေတတ်တယ်။တက်တက်မကြဘူးလို့ခေါ်တာပါနော်။ကဲဒီနေ့က15ရောက်ပြီ18ရောက်တော့ဖြစ်သွားတယ်နော်။ကဲဆံပီစီတွေဒီနေ့ကြံကြတဲ့မိကုန်းရှင်တွေကြံကြပါလေ။နှစ်ဖြင့်ကြမှာဆရာဦးစားပြီးဖြည့်ပြီးမှာဖြစ်ပါလေ။လို့ပြောကြံကြနေညအစီအစဉ်လေးကိုဆရာဆုံးသက်တော်မယ်။ဆံပီစီများကိုစိတ်နေပါကြမ်းမှချမ်းသာကြပါလေ။လုံငန်းစည်းဝါးတွေမှာတိုးတက်ကြပါသည်။ကျုံတွေနဲ့လူမှုစည်းဝါးအခက်အခဲလေးရှိနေ။အမြန်ပြေပျောက်ကြပါသည်လို့ဆုမွန်တောင်းနေ။နှစ်ဖြင့်ည9နိုင်ကြရင်ဆရာတို့ပြန်ဆုံကြမယ်။ဒီနေ့ကြံကြတဲ့မိကုန်းရှင်တွေလိုက်ကလေးမှာတက်လာကြပြီပါ။ဆရာကြီးမနေ့ကကြံကြတာပါဆိုမှတ်ချက်လေးနဲ့တက်လာကြပြီပါ။ဦးစားပြီးတော့ဖြည့်ကြပြီးမှာဖြစ်ပါလေ။လို့ပြောကြရင်အားလုံးကိုနှုတ်ဆက်ပါလေ။ကောင်းသောညချမ်းဖြစ်ပါသေးပြီ။